လူငယ်တွေကပြက်လက်တကြွအင်အားကောင်းမွန်ပြီးအတွေးခေါ်တွေစမ်းသစ်တဲ့အတွက်ငြိမ်းချမ်းရေးလုပ်ငန်းစဉ်တွေမှာလူငယ်တွေပုံမပါဝင်လာတာကကောင်းမွန်တဲ့အလားအလာဖြစ်တယ်လို့ပန်းရင်လန်းအဖွဲ့ကပြောပါတယ်။စက်တင်ဘာလ22ရက်နေ့ကရန်ကုန်မြို့မဟာဗန္နုလပန်းချံလွတ်လပ်ရေးကြောက်တိုင်ရှိမှာပြုလုပ်ခဲ့တဲ့အပြည်ပြည်ဆိုင်ရာငြိမ်းချမ်းရေးနေ့အထိမ်းအမှတ်ခမ်းနားမှာအခုလိုပြောခဲ့တာပါ။လူကြီးကလူငယ်ဆိုတော့လူကြီးကတော့ချင်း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 ဟောချင်းချင်းချင်းနဲ့တော့တော့လူငယ်ကတော့နှမျိုးရောလူငယ်ကတော့တက်တော့တယ်ငါသုံးရမယ်ဟာသုံးတဲ့ကြားလိုက်ချမယ်ဟိုတော့အဲ့ဒီကုပုံစံတယ်လူကြီးတွေကတွေ့ကြုံကိုယူရမယ်လူငယ်တွေတော့ကြောက်မပေါ်ရမယ်လူကြီးဆိုတော့ဟိုရှင်းပြောရခင်ဗျာတက်ကြည့်တော့နည်းနည်းဟိုကြောက်တယ်ပြောပါလေပြောချင်းချင်းတော့ဗျာအဲဒါမဲ့လူငယ်ကလူငယ်ဆိုတော့သူတို့မှာပို့လုံးဝရှိတယ်ပို့လုံးနိုင်တဲ့တင်အားရှိတယ်ဟာပြောတင်အားရှိကြတယ်လူငယ်တို့ရှိတယ်ဒါပေမဲ့လူကြီးတွေကလူငယ်တွေကိုသူတို့အတွေ့အကြုံတွေကိုပြရမယ်ဗျ။ဒါအပြင်ဒီနေ့ခေတ်ပြည်တွင်းမှာဖြစ်ပေါ်နေတဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်တွေနဲ့ခေတ်ပြောင်းလဲကိုလူငယ်တွေကပုံနာလဲပြီးလူကြီးတွေအနေနဲ့လည်းငြိမ်းချမ်းတဲ့အနာဂတ်ကိုလူငယ်တွေစီလက်ဆင့်ကမ်းပေးနိုင်မှုပိုပြီးစူးစမ်းသင့်တယ်လို့လည်းပြောပါတယ်။လူငယ်တွေကဘာလို့လူငယ်တွေကဘာလို့ပိုပြီးတော့စိတ်ဝင်စားကြတယ်နိုင်ငံရေးကို။သူကနောက်လက်တကမ်းမှာတို့တောင်းရောပါလေဒီအနာကကိုဗိုက်ပြေနာကတို့တောင်းရောပါဟုတ်အဲ့တော့ကျွန်တော်ကပို့စိတ်ဝင်စားတယ်ကျွန်တော်ပြောင်းရောမယ်ငြိမ်းချမ်းရေးလုပ်ငန်းစဉ်တွေကိုလည်းနိုင်ငံတွင်းမှာရှိတဲ့ပြည်သူတွေကကိုကျင်းစာဆောင်ရွက်ပေးသင့်ပြီးစစ်ပွဲတွေရဆိုင်ရေးအတွက်ပုံမတိုက်တွန်းတောင်းဆိုသင့်တယ်လို့လည်းပိုင်းရင်လန်းအဖွဲ့ကပြောပါတယ်ခင်ဗျာ